Okay, TBH Labs နဲ့ကြိုဆိုပါတယ် Vivo ရဲ့ V series ကမြန်မာနိုင်ငံမှာဆိုလို့ရှိရင်လူကြိုက်များတဲ့ထဲမှာပါတယ်သူက upper midrange series အနေနဲ့ fashion ကြနဲ့ camera ကောင်းကောင်းကိုလိုချင်တဲ့သူတွေဒီ series ကိုရွေးလေးရှိတယ်ပေါ့နော်တိတ်မကြခင်ကပဲထွက်လာတဲ့ဒီ Vivo ရဲ့ V27 5G ကဘယ်လိုနေမလဲမနစ်ကထွက်ခဲ့တဲ့ဒီ V25 နဲ့စာလို့ရှိရင်ဘာတွေပုံမိုက်လာမလဲဘာတွေပြောင်းလဲသွားလဲအဲ့ဒါချက်ကြည့်လိုက်အောင် Okay ကြည့်လိုက်လို့ရှိရင်ပထမဦးဆုံးအမြင်သာဆုံးအပြောင်းလဲရတော့သူ့ရဲ့ display ပါသူက 120Hz curved 1080p AMOLED display သူ့ရဲ့ punch hole လေးကလည်းခက်သေးသေးလေးပဲမနှစ်ကတော့ကသူက 90Hz flat display ကိုမှသူက notch နဲ့ဖြစ်နေတော့တိတ်ပြီးတော့သူဈေးနဲ့ရှင်လိုက်လို့ရှိရင်မမိုက်ခဲ့ဘူးပေါ့နော်ဒီ V27 ကျတော့မှသူကအများကြီးကိုပို့ပြီးတော့ premium ဆန်သွားတယ် cut ဖြစ်သွားတဲ့အတွက် display size ကလည်း 6.78 inches ဖြစ်သွားတယ်နည်းနည်းလေးပိုကြီးသွားတယ်ပေါ့နော်ဒီ panel quality ကတော့တခြားသော upper mid range phone တွေဖြစ်တဲ့ဒီ Mi CV2 တို့ Honor X9A တို့အဲ့လောက်နဲ့တော့တူမယ် color တွေကနည်းနည်းလေး vivid ဖြစ်တဲ့ဘက်ကိုသွားတယ် contrast တွေကောင်းတယ် brightness ကလည်းနေအောင်အောက်မှာကောင်းကောင်းသုံးလို့ရတဲ့အနေအထားမှာရှိတယ်လင်းနေပေါ့နော်သူအရှိဘက်က curve screen ဖြစ်နေတာတခုတည်းမဟုတ်ဘူးသူကအနောက်ဘက်လေးကိုပါ curve လုပ်ပေးထားတဲ့အတွက် ကန်လို့တော့ကောင်းတယ်ဖုန်းကတော်တော်လေးပါတယ်ဆိုတဲ့ feeling ကိုရစေတယ်ပေါ့နော် battery က 4600 mAh ပါတယ်အဲ့လို battery 4600 mAh ပါတဲ့ဖုန်းတစ်လုံးအနေနဲ့ 7.4mm အထူပဲရှိတယ် 180g ပဲလေးတယ်ဒါလေးကသဘောကျစရာပေါ့နော် V25 ထက် battery က 100 mAh ပိုများတယ် 0.4mm ပိုပါသွားတယ် fast charging အနေနဲ့ကလည်းအရင်တုန်းက V25 ရဲ့ 44W ကနေပြီးတော့ဒီနှစ်မှာ 66W ဖြစ်သွားတယ်မိနစ်20သွင်းရင်တဝက်ပြည့်မယ်အခုလိုမျိုးမီးခဏခဏပြတ်တဲ့အချိန်မျိုးတွေတော့ကတော့ဒါလေးကအဆင်ပြေတယ်လိုအပ်တယ်ပေါ့နော်ဘေးပေါင်တွေကသူက aluminum frame နဲ့လုပ်ပေးထားတယ်အချိုးအကွက်လေးရလည်းတက်တက်ရရှိတယ်အနောက်ဘက်က panel ကသူက matte finish ကိုမှကန်ရတာဂရီပါသားလေးနဲ့ဆင်တယ်တော်ရုံလည်းရမထင်ဘူးပြီးတော့မနှစ်ကလိုပဲဒီ UV light နဲ့ထိလို့ရှိရင်အရောင်ပြောင်းတဲ့ feature လေးလည်းပါမယ်နေအောင်အောက်မှာဆိုလို့ရှိရင်အရောင်နည်းနည်းလေးပြောင်းတယ်ကျွန်တော်တို့စီမှာ UV မီးပါညာတော့မရှိတော့အရောင်အနေနဲ့မှာကဒီကိုဝင်တာက Noble Black နဲ့ Magic Blue ဆိုပြီးတော့နှစ်မျိုးရှိတယ်ကျွန်တော်ကတော့ Noble Black ကိုတော်လေးသဘောကျတယ်ဒါနဲ့အခုနောက်ပိုင်းသတိထားမိသလောက်မှာ upper mid range phone တွေကအရင်ကထပ်ပို့ပြီးတော့ build quality တွေ hand feeling တွေပိုကောင်းလာတယ်လို့ပြောရမယ်ပို view စိုက်လာကြတယ်ပေါ့နော်ဒီဖုန်းဆိုလို့ရှိရင်သူနဲ့ line up တူမနစ်က V25 နဲ့စားလို့ရှိရင်တိုးတက်လာတာအရန်အောင်သိတာတယ်ဒီ in display fingerprint scanner ကလည်း side button မှာထည့်ထားတာထက်ဆိုင်ရင်ပို့ပြီးတော့ cool ဖြစ်တာပေါ့နော်တခုပဲ speaker ကတော့အခုချိန်ထိ mono speaker ဖြစ်နေတော့မယ် stereo မဟုတ်သေးဘူး stereo speaker ကပါလာလို့ရှိရင်ဒီဖုန်းက upper mid range phone တစ်လုံးမှာလူတော်များများလိုချင်တဲ့အချက်တွေနဲ့ကိုက်ညီတဲ့ဖုန်းလို့ပြောလို့ရမယ်တော်တော်ပြည့်စုံသွားမယ်ပေါ့နော်ခုလည်း speaker အတန်းခြေသိမ်းလောက်တော့ကြည့်ပါတယ်ဒါပေမဲ့ stereo မဟုတ်တာတော့မဟုတ်တာပဲပေါ့နော်performance ဒီကောင်က MDK ရဲ့ Dimensity 9200 SoC ကိုသုံးထားတယ် Dimensity 9200ဆိုတာမြင်သာအောင်ပြောရရင်ဗျာ Snapdragon 778G ထက်ပိုကောင်းတယ် Snapdragon 7 Gen 1 performance လောက်ရှိတဲ့ SoC 4nm ဖြစ်တဲ့အတွက် efficiency ဘိုင်းနဲ့တော်တော်ကောင်းတယ်အဲဒါကြောင့်မို့လို့ဒီ Vivo ကဈေးပိုကြီးတဲ့ Snapdragon 700 series တွေမရွေးဘဲနဲ့ဈေးပိုတက်တာပြီးတော့ efficiency ရော performance ရောကောင်းတဲ့ဒီ Dimensity 9200ကိုရွေးထားတာဖြစ်နိုင်တယ်ဆိုတော့ benchmark နဲ့ရနိုင်မဲ့ setting တွေကိုကျွန်တော်ဒီမှာပြထားတယ်တခုတည်းထားမိရမှာကဒီ SoC က game တော့ဆော့လို့အဆင်ပြေတယ်ဆိုပေမဲ့ဖုန်းရဲ့ design ပိုင်းကိုအသားပေးထားပြီးတော့တော်တော်လေးပါတာဖြစ်တဲ့အတွက် Genshin Impact လိုမျိုး GPU intensive ဖြစ်တဲ့ game တွေဆော့ရင်အခုလိုကြာသည်ဥဒုမျိုးမှာဖုန်းပူလာလိမ့်မယ်ကျွန်တော်တို့အဓိကစမ်းသုံးဖြစ်တဲ့ပုံမှန် daily usage နဲ့ Mobile Legends PUBG လို game မျိုးတွေမှာတော့ဖုန်းကခက်နွေးနွေးလေးပဲပေါ့နော်အရန်ပူလာတာမျိုးမရှိဘူးOkay ဆိုတော့ performance တော့ဒီလောက်ပဲ camera ဘိုင်းလေးဆက်မယ် camera အတွက်မှာသူက OIS ပါတဲ့ 50 megapixel main sensor ရဲ့ 5 megapixel ultra wide ရဲ့ 2 megapixel macro ရဲ့ထည့်ပေးထားတယ်သူရဲ့ selfie က 50 megapixel sensor သုံးထားတယ် camera quality က mid range phone တစ်လုံးအနေနဲ့ကောင်းတဲ့ထဲမှာတော့ပါတယ် color တွေကအယောင်ဆိုဆိုနဲ့ saturated ဖြစ်တဲ့ look ဘက်ကိုပိုရောက်တယ် OIS ပါလို့ဒီ low light shot တွေမှာလည်း noise အရန်မများတဲ့ shutter speed နှင်းနဲ့ handshake တိတ်မပါတဲ့ပုံမျိုးတွေထွက်မယ် ultra wide ကတော့ဘလိုရဲ့သုံးလို့ရအောင်အနေနဲ့ထည့်ထားတဲ့သဘောမျိုးပဲ main camera နဲ့ရှင်လို့ရှိရင်နည်းနည်းတော့ကွာတယ်ဒီ color consistent လည်းတိတ်မဖြစ်ဘူး macro ကလည်းတိတ်မသုံးပြစ်တော့ဘူးကျွန်တော်တို့အနေနဲ့တော့မသုံးပြဘူးပေါ့နော်ပုံမှန်ဖုန်းတွေရဲ့ flash နေရာမှာညဘက်ရရတာပိုအဆင်ပြေတဲ့ဒီ ring light ပုံစံမျိုးလုပ်ထားပြီးတော့
aura portrait လိုမျိုး feature မျိုးထည့်ပေးထားတာကလည်းမိုက်တယ်အဲ့ဒီ ring light ကထွက်တဲ့မီးကညဘက်မှာ flash သုံးပြီးရိုက်လို့အလင်းအရမ်းများပြီးတော့တင်မလားအရန် harsh lighting မျိုးနဲ့ရုပ်ဆိုးနေတာမျိုးကြီးမဖြစ်အောင်လုပ်ပေးထားတယ်တင်မလားစီတွေပြန်နေတာတို့ watch and ရှိတဲ့သူတွေဆိုလည်းအဖူတွေထင်းသားပေါ်နေတာတို့ flash နဲ့ဆိုလို့ရှိရင် harsh အရင်ဖြစ်တဲ့အတွက်ထင်းနေပဲဗျာ ring light ကလာတဲ့မီးကကြတော့အဲ့လိုမျိုးမဟုတ်ဘူးတခြားလေး diffuse လုပ်ပေးထားတယ် studio lighting တွေလောက်တော့မဟုတ်ဘူးဆိုပေမဲ့အဲ့လိုမျိုးနဲ့နီးစပ်တဲ့ soft lighting မျိုးရတယ်ပေါ့ဒီ aura light portrait mode နဲ့ရိုက်လို့ရှိရင်အဲ့ဒီ ring light ရဲ့ AI ကိုသုံးပြီးတော့ background မှာပါ bokeh light effect လေးထည့်ပေးထားတာမျိုးလေးတွေလုပ်ပေးလို့ရတယ်ဆိုတော့ပုံတွေကို dreamy ဖြစ်တဲ့ looks မျိုးရသေးတယ်ဗျာဒါ unique ဖြစ်တဲ့အပိုင်းကိုပြောတာ selfie camera ကျတော့50 megapixel ဖြစ်တဲ့အတွက်ဒီ day တော်တော်ကြံတယ် crisp ဖြစ်တယ် skin tone ကိုလည်းဟိုးရင်တုန်းကလိုဖြူပလိုက်တာမျိုးထက် natural နဲ့နည်းနည်းပိုနီးစပ်တဲ့ဘက်ကိုရအောင်လုပ်ပေးထားတယ် auto focus တွေပဲပါတယ် okay ဆိုတော့အဆုံးသက်ပြောရရင်ဒီဖုန်းကမြန်မာနိုင်ငံကို official ဝင်လာတဲ့ Apple midrange တွေမှာရွေးချယ်စရာတစ်ခုတိုးလာတယ်လို့ပြောလို့ရတယ်အားနည်းချက်လို့ကြီးကြီးမားမားပြောစရာမရှိဘူးပုံမှန်သုံးတဲ့သူတွေအနေနဲ့ specs လေးရလေအဆင်ပြေတယ်ပေါ့နော်အထူးသဖြင့်ခင်ဗျာ performance မှာ performance ဖြစ်မနေဘူးဆိုရင်ပေါ့ဒီမှာဝယ်လို့ရတဲ့ဖုန်းတွေထဲမှာသူ့လိုပုံစံမျိုးကဒီ Mi CV series တို့ Realme 10 Pro Plus တို့ကလွယ်လို့ရှိရင်အရင်အများကြီးရှိမနေတာလည်းပါတယ်ဒီ vivo ရဲ့ V27 ကိုဒီမှာ launch လုပ်မဲ့ဈေးက12256 GB ကို73,39,800ဆိုတော့ခင်ဗျားတို့ရောဒီဖုန်းကိုဘယ်လိုမြင်လဲတခြားဘယ်ဖုန်းတွေကသူနဲ့ပြိုင်ဘက်ဖြစ်နိုင်အောင်မလဲအောက်က comment တွေမှာဝင်ရောက်ဆိုလို့ညှိခုံသွားလို့ရပါတယ် okay နောက်နေ့မှတွေ့တော့ပေါ့